ဂါဇာဒေသမှာ2025ခုနှစ်ကြာရင်လုံးဝပြစ်ခတ်ရပ်ဆဲနိုင်ဖို့အခြေအနေကိုမြင်ရဖို့အလံဝေးနေသေးပါရုရှားတို့ရဲ့ယူကရိန်းချူကျော်စစ်အဆုံးသတ်ဖို့ကလည်းမလွယ်ကူသေးပါဘူးတရုတ်နိုင်ငံနဲ့ထိတ်တိုက်ရင်ဆိုင်ရနိုင်တဲ့အခြေအနေတွေကလည်းရှိနေတာပါအမေရိကန်သမ္မတရွေးကောက်ပွဲမှာဘယ်သူပဲအနိုင်ရရဒီပြဿနာတွေကိုတော့ဖြေရှင်းရမှာပါသမ္မတဂျိုးဘိုက်ဒန်အနိုင်ရမယ်ဆိုရင်ပထမသက်တမ်း၄နှစ်တုန်းကလိုပဲနိုင်ငံတကာမှာဥဆောင်မှုခန်းကဏ္ဍကိုဆက်ထိန်းထားပြီးတော့မဟာမိတ်တွေနဲ့လက်တွဲဆောင်ရွက်မဲ့မူဝါဒကိုကင်ဆယ်ထားနိုင်ပါတယ် United States will come American ပြည်တော်စုအနေနဲ့ကမ္ဘာအလယ်မှာအခိုင်အမာရပ်တည်နိုင်ဖို့ရှင်ပြိုင်သွားမှာပါ American ရဲ့စံတန်ဘိုးတွေခွန်အားစွမ်းဘကားတွေနဲ့ဥဆောင်ပြီးမဟာမိတ်တွေမိတ်ဆွေနိုင်ငံတွေအတွက်ရပ်တည်သွားပါမယ်ဘိုက်ဒန်ဆိုရအနေနဲ့မိတ်ဆွေတည်တည်နဲ့ဆက်ဆံရေးပိုခိုင်မာအားကောင်းလာအောင်ဆောင်ရွက်ဖို့လည်းရည်ရွယ်ထားတာပါ major initiative with ဖွံ့ဖြိုးဆဲနိုင်ငံတွေအတွက်အခွင့်အလမ်းကောင်းတွေဖန်တီးပေးသွားဖို့ဂရီးပြုထားတဲ့အတိုင်းအကောင့်တွေပေါ်လာဖို့ Congress လွှတ်တော်နဲ့ညှိနှိုင်းဆောင်ရွက်နေပါတယ်ကျွေးမြင်လျှော်ပေးဖို့နဲ့ကမ္ဘာဖွံ့ဖြိုးရေးဘဏ်လုံမျိုးအဖွဲ့အစည်းတွေပြန်လည်ပြင်ဆင်ဖွဲ့စည်းဖို့အပြင်ကမ္ဘာတဝန်းအခြေခံစောင့်အုံတွေဆောက်လုပ်သွားဖို့စတာတွေလည်းဒီထဲမှာပါဝင်ပါတယ်တရုတ်နိုင်ငံဟာအခုအခါကမ္ဘာတဝန်းဆက်သွယ်နိုင်မဲ့လမ်းတွေအခြေခံစောင့်အုံတွေဆောက်လုပ်နေပြီးအဲ့ဒီထဲကလော်ဘီတိုကော်ရီဒါအစီအစဉ်မှာဆိုရင်ဇမ်ဘီယာ DRC ကွန်ဂိုနဲ့အန်ဂိုလာတို့ကိုဆက်သွယ်ထားတဲ့လမ်းလည်းပါဝင်ပါတယ် We can not only build out a transportation တန်ရှင်းစွမ်းအင်ထုတ်လုပ်ရမှာလိုအပ်တဲ့အထောက်အကူပြုပစ္စည်းတွေမပြတ်လတ်အောင်လဲဆောင်ရွက်ရပါမယ်။ဒါအပြင်အာဖရိကရဲ့စိုက်ပျိုးထွက်သီးနှံတွေဈေးကွက်ထဲရောက်ဖို့နဲ့ဒီဂျစ်တယ်စနစ်တွေထွန်းကားဖို့လဲအကောင့်တွေပေါ်ရပါပါ။ Trump သာအနိုင်ရမယ်ဆိုရင်တော့နိုင်ငံတကာဖွံ့ဖြိုးရေးဘက်သိပ်ဦးစားပေးဆောင်ရွက်မှာမဟုတ်ပါဘူး။ Make America Richer ဘယ်တော့မှလည်းမတူအောင်အမေရိကန်ပြည်ထောင်စုပုံပြကြီးပွားထုတ်တက်ဖို့အင်အားကောင်းလာဖို့ကုန်ထုတ်လုပ်ငန်းတွေထုတ်တက်လာဖို့ကိုဥတည်ဆောင်ရွက်ပါမယ်။Trump အနေနဲ့ American သားပထမဆိုပြီးတော့ကြွေးကြော်နေပေမဲ့နိုင်ငံသားရေးဘက်မှာတော့လုံးဝလေဟင်းတာမျိုးတော့မဟုတ်ပါဘူး Mercantilist sure transactionalist yes but I think ဒီရေးဦးစားပေးတာပဲဖြစ်ဖြစ်နှုံးနှစ်ဖက်အကျိုးရှိဖို့အတွက်ပဲဖြစ်ဖြစ်အလုပ်ဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့စိတ်ဝင်စားစရာအကောင်းဆုံးနိုင်ငံသားရေးမူဝါဒကတော့ American စွမ်းကိုတခြားနည်းနဲ့အသုံးချဖို့ပါ Israel ကိုဆက်ပြီးတော့ထောက်ပံ့ပေးသွားဖို့ယူကရိန်းကိုအကန့်အသတ်နဲ့ထောက်ပံ့ဖို့အပြင်တရုတ်နဲ့အင်အားချိန်ခွင်ရှာထိန်းကြီးဖို့လိုအပ်တယ်လို့ Trump နဲ့ဆက်ဆက်တဲ့မူဝါဒရေးရာအကြံပေးအဖွဲ့ကထောက်ပြပါရယ် Those are three areas that ဒီကိစ္စ၃ရပ်ကိုတက်လာတဲ့အစိုးရကဖြေရှင်းရမှာပါငင်းချမ်းရေးရဖို့ခွန်ဆိုင်အားဆိုင်ဆောင်ရွက်ရမှာပါလာမယ့်နိုဝင်ဘာမှာဘယ်သူနိုင်ရမလဲဆိုတာကိုမသိသေးပေမဲ့ဖြေရှင်းရမယ့်နိုင်ငံတကာပြဿနာတွေကတော့စောင့်ကြုံနေတာပါလူလူစစ်တမ်းတွေမှာတော့ American တွေဟာနိုင်ငံသားရေးထက်ကိုယ်တိုင်းပြည်တွင်းကငွေကြေးဖောင်းပွားမှုပြဿနာအလုပ်ကိုင်ခွင်လန်းလူဝင်မှုကြီးကြပ်ရေးနဲ့ရာဇဝတ်မှုထူပြောလာတဲ့ပြဿနာဖြေရှင်းပေးဖို့အရေးကိုသာပိုလေးထားကြတယ်လို့ဆိုရတယ်ခင်ဗျာ